Tadi dekat jenama Adobe After Effects sisi 2005 ma text Reveal dengan dalil selalu babi. Text Reveal logo dua. Ini apa? Rectangle tu go you bare. Rectangle tu you dah shift ku sebang shift. Shift color ကိုအဖြူရောင်လေးထားပါမယ် Shift color ကိုအဖြူရောင်လေးထားပါမယ် ပြီးရင်ဒီနေရာမှာကျွန်တော်ဒါတော့ shift ပေါ့နော်ဒီဘက်မှာကျတော့ create mask နော် create mask လေးတစ်ခုလုပ်ပါမယ် create mask တစ်ခုလုပ်လိုက်ပါပြီကြတော့ဆိုရင်အခုဒီမှာ mask တစ်ခုရလာပြီပေါ့နော် mask path ကျွန်တော်ဒီအနေထားမှာ30 second မှာထားပါမယ် mask path ကိုပြည့်ပြည့်နှလုံးချပါမယ်အစားကိုလာပါမယ် shift key လေးကိုနဲ့နေပြီးတော့ဆွဲပါတယ်ပြီးရင်တော့ space bar ကိုနှိပ်ပါတယ်ဒါစမ်းဒါတော့ကဲဒါစမ်း mask feather မှာ file လောက်ထားပါမယ်တော့ကျွန်တော်တို့ကဒီကောင်ကို30လောက်ထားလိုက်ပါမယ်ဒါဆိုတုံးတီးကြီးမဖြစ်တော့ဘူးပေါ့နော်ကျွန်တော်တို့ဒါဆိုရင်ဒီနေရာမှာ rectangle 2မှာ shift ရှိတယ် mask ရှိတယ်ကဲကျွန်တော်တို့ကဒီဒါဆိုရင်ဒါလေးကိုပိတ်လို့ရပါပြီစာရိုက်ပါမယ်စာရိုက်ထဲပါမယ်Myanmar MITDC Development CNDRE Center Control A Select baby and rock Play Center ထားပါမယ်ဒါဆိုရင်မြန်မာ ID Development Center နော်မြန်မာ ID Development Center တို့ကိုတော့ half လောက်ထားပါမယ်မြန်မာ ID Development Center fit up 100% ထားပါမယ်ခုကကျွန်တော်တို့ဒီမြန်မာ ID Development Center ကိုပြီးတော့ဒီဘောပေါ်က P ကိုနှိပ်ပါမယ် P ဆိုတာ position ပြီးရင်တော့ဒီနေရာမှာ3 စက္ကန့်နဲ့3စက္ကန့်အခွဲပေါ့နော်3စက္ကန့်အခွဲမှာကျွန်တော်တို့ဒီကောင်ကိုဆွတ်တင်ပါတယ် shift key လေးကိုနှိပ်ထားရမှာဖြစ်ပါတယ်ဒီတိုင်းပေါ့နော်space bar ကိုပုတ်ပါမယ် keyboard ပေါ်ဒါဆိုရင်ဒီကောင်လေးပေါ့နော်ကဲဒါဆိုရင်အခုကျွန်တော်တို့ကဒီမှာစာပေါ်နေတာပေါ့နော်တကယ်တော့ကျွန်တော်တို့ကစာမပေါ်ရဘူးပေါ့နော်ပုံမှန်အနေထားဖြင့်ဆိုဖုန်းနေရမှာဖြစ်ပါတယ်ဒီအနေထားမှာနောက်ထပ် rectangle 2ကိုယူပါတယ် rectangle 2ကိုယူပြီးတော့ shift တစ်ခုကိုဖန်တီးပါတယ် shift လေးတစ်ခုကိုဖန်တီးပါတယ် shift လေးတစ်ခုကိုယူပါတယ်အဲ့နေရာမှာကဲဒါဆိုရင်အခု
ဒီကောင်လေးကိုဖြုတ်လိုက်ဒီကောင်လေးကိုလည်းဖြုတ်လိုက်တယ်ကဲဒါဆိုရင် keyboard ပေါ်က F4 ကိုနှိပ်လိုက်တယ် F4 ကိုနှိပ်လိုက်တဲ့အခါမှာ tremor ပေါ့နော်ဒီမှာအခုဒီနေထားစဉ်ဒီစာလေးပေါ်နေတယ်နောက်ပြီးတော့ဒီမှာအခုကျွန်တော်တို့ယူထားတဲ့ shift key လေးကိုနည်းနည်းဆွဲပါမယ်ဒီနေထားပေါ့နော်စာရောဖုံးတဲ့အနေထားที่ကိုယူလိုက်တယ်ယူလိုက်ရင်မှအခု alpha inverted map ကိုရွေးပါမယ် alpha inverted map shift layer 2နော် alpha inverted map ကိုယူလိုက်တယ်ပြီးရင်ဒါဆိုရင်အကုန်လုံးပြောင်းသွားပြီ keyboard ပေါ်စပေးပါကိုနှိပ်မယ်သို့မဟုတ်ဒီမှာစပေးပါကိုရွေးပြီးမှစပေးပါကိုပို့လိုက်ပေါ့နော်ဒါဆိုရင်အရင်ဆုံး shift တစ်ခုလာမယ်ပြီးမှပဲကျွန်တော်တို့နောက်ထပ်ဒီမှာနော်ကဲဒီကောင်ဟောဒီတိုင်း no tremor ထားမယ် no tremor ထားပြီးတော့ shift layer လေးကိုပြန်ဖွင့်လိုက်တယ်ပြန်ဖွင့်လိုက်တဲ့အခါမှာကျွန်တော်တို့ဒီကောင်နဲ့တထန်းသေးကိုထပ်ပေးရမှာဖြစ်ပါတယ်ပြီးတော့ပြန်ပြီးတော့ alpha inverted map ကိုယူပါမယ် alpha inverted map keyboard ပေါ်စပေးပါကိုပို့ပါတယ်အရင်ဆုံးအတန်းလေးလာမယ်ပြီးမှပဲကျွန်တော်တို့ကဒီကောင်အတန်းလေးအရင်ပွားမှာဖြစ်ပါတယ် keyboard ပေါ်ပြီးကိုနှိပ်ပါမယ် position position ရောက်တာစောပါတယ်ဒီနေထားထိထားပါမယ်keyboard ပေါ်စပေးပါကိုပုတ်ပါမယ်မြန်မာ ID Development Center ကဲဒီကောင်လေးတွေရောအကုန်လုံးကျွန်တော်တို့ကဒီနေထားထားပါမယ်ဒီနေထားထားပါမယ်ကိုမလိုအပ်တဲ့အပိုင်းကိုကျွန်တော်တို့ဖြတ်ထုတ်လိုက်လို့ရပါတယ် U shift ဒီကောင်ရဲ့လေယာ3ခုလုံးကို select ပေးပါမယ် shift key လေးကိုနှိပ်ပြီးတော့ select ပေးပါတယ်ပြီးရင်တော့ edit split layer ဒီမလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့က control ကိုနှိပ်ပြီးတော့ delete လုပ်ဖြစ်ပါတယ်ဒီဘောစပေးပါပို့ပါတယ်ယူကိုနှိပ်ပါမယ်နည်းနည်းအမြန်လုပ်ပါမယ်ယူကိုနှိပ်ပါမယ်ဒီနေထားကိုထားပါမယ်စပေးပါကိုပို့ပါတယ်စပေးပါကိုပို့ပါတယ်နောက်ပြီးတော့ဒီမှာ text စာသားလေးဟာပေါ်တက်လာပါတယ်ဒီနောက်ထပ်စာသားလေးတွေကိုလည်းထပ်ပေါ်မယ်ဆိုရင်ထပ်ပေါ်လို့ရပါတယ်ကျွန်တော်ဒီ layer 3ခုကို select ပေးပါတယ် select ပေးပြီးတော့ control D နဲ့နှိပ်ပြီးတော့ဒီဘက်မှာလာချိတ်ပါမယ် keyboard ပေါ်ခွင့်စားကိုနှိပ်ပါတယ် control shift 咁好ဒီကောင်လေးကိုကျွန်တော်တို့က control ရဲ့ green page ရဲ့နဲ့အပေါ်တင်လိုက်ပါတယ်မြန်မာ ID Development Center မြန်မာ ID Development Center ပြီးရင်တော့နောက်ထပ်တစ်ခုလာပါတယ်မြန်မာ ID Development Center ရန်ကုန်နော် YAN ရန်ကုန်ပေါ်မှာ MYAM မြန်မာရန်ကုန်မြန်မာဆိုပြီးတော့ရိုက်ထည့်ပါမယ်ဒီဘက်မှာစပေးပါကိုပို့ပါတယ်မြန်မာ ID Development Center နော်ရန်ကုန်မြန်မာဆိုပြီးတော့နော်ပြီးရင်ကျွန်တော်တို့ U ကိုနှိပ်ပါမယ်ဒီ text စာသားမှာလေး U ကိုနှိပ်လိုက်ပါဒီကောင်လေးကိုရှေ့နည်းနည်းလို့သလိုတိုးလို့ရပါတယ်ဒါဆိုရင် keyboard ပေါ်စပေးပါကိုပို့ပါမယ်
မှာကြာရေးမနေတော့ဘောနော်မြန်မာ ID Development Center U control A or select ပေးပါတယ် control A or select ပေးပြီးတော့ U ကိုထည့်လိုက်ပါတယ်ဒါကြောင့်နောက်ထပ်ဒီကောင်လေးတွေကို control D နဲ့ selection control D နဲ့ layer ပေါ်ပါတယ် layer ပေါ်ပြီးတော့ keyboard ပေါ်က windsor key ကိုနှိပ်လိုက်ပါတယ်ဒီကောင်လေးကို control ရဲ့ green bay ရဲ့နဲ့အပေါ်တင်ပါတယ်မြန်မာ ID Development Center ရန်ကုန်မြန်မာနောက်ပြီးတော့ကိုဘိုကျော်ဝင်းဆိုပြီးတော့နာမည်ရေးထိုးပါမယ်ကိုကျော်ဝင်းကိုဘိုကျော်ဝင်းပေါ့နော်ဒါတော့ကျွန်တော်တို့ text reveal အပိုင်းတင်းအနေနဲ့တော့ပါတယ်နောက်ထပ်ကျွန်တော်အသင်ခင်းတာကိုတော့အပိုင်းနှင်းမှာဆက်ပြီးတော့ကြည့်လိုက်ပါ